စိတ်ဖြူတိုက်ပွဲမှာပီဒီရဲ့ဒူးတက်စိတ်မှုအောင်စီကြာဆုံးမကွေးတိုင်းစိတ်ဖြူမြို့နယ်ရှိကြေးရွာတရွာကိုစစ်ကြောင်းထိုးပြီးပြန်ထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့စစ်ကြောင်းနဲ့ဒေသကာကွယ်ပူပေါင်းဖွဲ့များတိုက်ပွဲဖြစ်ပွားခဲ့ရာပီဒီရဲ့ဒူးတက်စိတ်မှုကြာဆုံးခဲ့ရပါတယ်စစ်ကောင်စီတပ်ဖွဲ့ရင်တန်းကိုမိုင်းဆွဲပြီးအပြန်အလှန်ပစ်ခတ်ခဲ့တဲ့2023ခုနှစ်ဖေဖော်ဝါရီလ14ရက်နေ့တိုက်ပွဲမှာပခုတ်ကူခရိုင်အမှတ်7တပ်ရင်းပြည်သူ့စွမ်းအားတပ်ပေါင်းစု PPC မှဒုတက်စိတ်မှုရဲဘော်အောင်စီကြာဆုံးခဲ့ခြင်းဖြစ်ပြီးဖေဖော်ဝါရီလ16ရက်နေ့မှာမိသကျူခဲ့ကြပါတယ်၎င်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဘက်မှဗိုလ်တအူအရာခံဗိုလ်တအူတက်ကြက်2ဦးဒုတက်ကြက်2ဦးအပါဝင်20ဦးခန့်တေဆုံးခဲ့ပြီး28ဦးဒဏ်ရာရရှိခဲ့လို့သိခဲ့ရကြောင်းတရင်ခွန်တက်နဲ့ပြည်သူ့စွမ်းအားတပ်ပေါင်းစု PPC ကဖေဖော်ဝါရီလ18ရက်နေ့မှာထုတ်ပြန်ထားခဲ့ပါတယ်ပြည်သူ့စွမ်းအားတပ်ပေါင်းစု PPC မှကြာဆုံးခဲ့တဲ့ဒူးတက်စိတ်မှုရဲဘော်အောင်စီဟာအသက်25နှစ်အရွယ်ဖြစ်ပြီးတက်ပြန်ဆုတ်ချိန်ကြာဆုံးခဲ့ရတာဖြစ်ပါတယ်ဒူးတက်စိတ်မှုအောင်စီကနိုင်ငံနဲ့ပြည်သူအတွက်ရွေးရွေးချွန်ချွန်တိုက်ပွဲဝင်ရင်ကြာဆုံးခဲ့တာပါကျွန်တော်တို့ရဲဘော်ရဲဘက်များအနေနဲ့ပြည်သူတော်လှန်ရေးအောင်မြင်တဲ့အထိဆက်လက်တိုက်ပွဲဝင်လာမှာဖြစ်ကြောင်းအသိပေးခတိသစ္စာပြူပါလေလို့တရင်ခွန်တက်နဲ့ပြည်သူစွာတပေါင်းစုမှာပြောရှာခဲ့ပါတယ်၎င်းနေ့တွင်ပဲအင်အား40ကျော်ခန့်ပါတဲ့စစ်ကောင်စီတပ်ဖွဲ့လိုက်ပါလာတဲ့ကားတစ်စီးကိုပြည်သူစွာတပေါင်းစု PPC ကမိုင်းကိုလုံးဆွဲပြီးတိုက်ခိုက်ခဲ့ရာ35မိနစ်ခန့်တိုက်ပွဲဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်တိုက်ပွဲဖြစ်ပွားနေစဉ်အတွင်းမှာစစ်ကောင်စီတပ်ဖွဲ့ဘက်မှအသင့်ဆောင်နေတဲ့စစ်ကူများရောက်လာတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဘက်မှခန့်မှန်းအင်အား80ကျော်အထိများပြားလာခဲ့ကြောင်းတရင်ခွန်တင်းနဲ့ပြည်သူ့စွာတပ်ပေါင်းစု PPC ကထပ်မံပြောဆိုခဲ့ပါတယ်စစ်ကောင်စီဘက်မှကားနှစ်စီးနဲ့စစ်ကြောင်းထိုးလာကတစ်စီးမှလမ်းတနေရာမှာရက်ခဲ့ပြီးစစ်သားများခြေချင်းဝင်ရောက်ခဲ့ခြင်းဖြစ်ကြောင်းသိရှိခဲ့ရပါတယ်အင်အားမမျှ၍ဒေသကာကွယ်ရေးအဖွဲ့များပြန်လည်စုခွာချိန်မှာဒုတက်စိတ်မှုအောင်စီကြာဆုံးခဲ့ခြင်းဖြစ်ပြီးတရားရရှိရဲ့တပ်ဖွဲ့ဝင်တဦးမှာမစိုးရင်ရကြောင်းတရင်ခွန်တင်းနဲ့ပြည်သူ့စွာတပ်ပေါင်းစု PPC အဖွဲ့ကပြောဆိုခဲ့ပါတယ်ဆိုပါတိုက်ပွဲမှာပကပပွင့်ဖြူတပ်ဖွဲ့မှလည်းနေမီရှင်းလေးကူညီပေးခဲ့ပါတယ်မကွေးတိုင်းစိတ်ဖြူမှုနဲ့အတွင်းမှာဖေဖော်ဝါရီလ13ရက်နေ့မှာစတင်ကလေးရက်ကြာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကြောင့်ဒေသခံတောင်းနဲ့ချီပြီးထွက်ပြေးတင်းရှောင်နေရကြောင်းသိရှိရပါတယ်